အားလုံးကဒီကနေ့အားလုံးကဒီကနေ့ဘုရားမြို့နဲ့ဘုရားဖေးရိုက်တိုင်းဒေသကြီးအားလုံးကဒီကနေ့ဥတည်တာနဲ့ဝန်ထမ်းတွေနဲ့ပြည်သူများနဲ့ပူးပေါင်းဖွဲ့ကောင်းပါလေ။